What have you done to her? Yes. I'm killed them. I'm a lawyer. I am the one who commanded you. You cannot. I'll kill you. မိတ်ဆွေတို့မင်္ဂလာပါဒီတစ်ချိန်မှာလေ့လာမယ့်ဗီဒီယိုဖေကကြတော့အထူးသဖြင့်မွေကိုကူးကွယ်တဲ့ကျွန်တော်တို့အာရှနိုင်ငံသားတွေအတွက်ဝိညာဉ်ရေးရဗဟုသုတတိုးဖို့ဖြစ်ပါတယ်ကျွန်တော်တို့လိုတစ်ချိန်လုံးကနတ်ကိုကူးကွယ်ခဲ့တဲ့လူနတ်စားခဲ့တဲ့သူတွေအတွက်ဝိညာဉ်ရေးရဗဟုသုတဖြစ်ပါတယ်ဒါကြောင့် Facebook မိတ်ဆွေကဘိုးဘေးဒီမှာနတ်စားခဲ့တယ်ယခုထိတိုင်နတ်စားတယ်တော့မဟုတ်ယခုထိတိုင်မွေတို့တခြားတိရစ္ဆာန်တွေကိုကူးကွယ်တာရှိတယ်ဆိုလို့ရှင်တော့ဒါမိတ်ဆွေအတွက်ဝိညာဉ်ရေးရဗဟုသုတဖြစ်ပါတယ်ရှောင်เสียရှိတာကိုအချိန်မီရှောင်နိုင်ဖို့နော်ဖေးเสียရှိတာကိုအချိန်မီဖေးပြီးမှယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကိုအလင်းအမြန်နားလည်နိုင်ဖို့ဒီဗီဒီယိုခွေကအကူအညီပေးမယ်လို့ယုံကြည်ပါတယ်ယေရှုခရစ်တော်ရဲ့နာမ၌နတ်ဆုနင်းထုတ်တာကိုကြည့်မှာဖြစ်တယ် Prophet TB Joshua ရဲ့တပည့်ဆရာဂျွန်ချီဖြစ်ပါတယ် To the glory of our Lord and Savior Jesus Don't Christ. try me. I'm a witch. I'm a witch ငါဆုံးမဖြစ်တယ် Who are you? I'm a witch. I'm a witch ငါဆုံးမဖြစ်တယ် I'm killed them. Yes. ဒီမိသားစုငါတတ်တယ် What I'm a king. ငါရေထဲမှာရှိတယ်ငါဘုရင်ဖြစ်တယ် Yes, I'm a lawyer. I'm a liar ငါကလိန်လေတဲ့သူဖြစ်တယ် You cannot. I'll kill you. နင့်ကိုငါသတ်မယ် I will kill you ဆရာကိုပြောပါတယ် That you want to kill me? No, you wicked. You နင်ကအရန်ဆူရုပ်တယ် you wicked How? you are so wicked ဆရာနင်ကအရန်ပဲဆူရုပ်တယ် God, you destroy. Yes. ငါအလုတ်ကဖြစ်စေတဲ့အလုပ်ဖြစ်တယ် I destroy Hate you. Oh, you hate me? I hate you ဆရာကိုမုန်းတယ် I hate you. I hate you ဆရာကိုမုန်းတယ် Josh, you know what to leave me. I'm a snake in the family. ငါမိသားစုကိုကိုယ်တဲ့မွေဖြစ်တယ် Strong man in the family. အာကြည့်တော့နတ်ယောက်ျားဖြစ်တယ်အိမ်မှာနတ်စင်ထားထားတာငါဟုတ်တယ် Take money. ဒီမိမရဲ့ Take everything. What have you တောက်ပါတော့ကျေကိုငါယူလိုက်ပြီ My family. They come and say hi. ဒီမိမကိုငါတို့ဘာလုပ်ထားတယ်ဆိုတာမိသားစုကိုမေ့ကြည့်လိုက်ပါ And that's why you choose to destroy her? Yes. ဒီမြို့တမင်ငါကိုပူဇော်ထားတာဖြစ်တယ် It's the other country. It's like walking money to people. Yes. နိုင်ငံရဲ့ခြားကိုရောင်းထားတဲ့သူဖြစ်တယ် Jesus Christ will take her ဒီ now. မိမကိုယူလို့မရဘူးလို့ပြောပါတယ် In the name of Jesus. ယေရှုခရစ်တော်ကအခုပဲဒီမိမကိုရွေးမယ် Out, you snake. အချစ်မွေထွက်သွား you snake In the name of Jesus Christ. Watch our manifestation. Out. Facebook မိတ်ဆွေတို့အခုမြင်နေရတာကဒီအမျိုးသမီးတွေမှာရှိတဲ့ခေါင်းလေးလုံးရှိတဲ့မွေကစပြီးမှထွက်ခွာနေတာဖြစ်တယ်ဆရာဂျွန်ချစ်ကယေရှုခရစ်တော်နာမကိုအမိပြုပြီးမှဒီခေါင်းလေးလုံးရှိတဲ့မွေကိုနင်ထုတ်တဲ့အခါမှာမွေထွက်လာတာကိုမိတ်ဆွေတို့တွေ့ရတာဖြစ်တယ်ဒီအခွင့်အာဏာတကူဟာယေရှုခရစ်တော်ပေးတဲ့အခွင့်အာဏာတကူဖြစ်တယ်ဒါကြောင့်တမန်ကျမ်းစာထဲမှာယေရှုခရစ်တော်ကငါ့၏နာမကိုအမိပြုပြီးမှနတ်ဆိုးတို့ကိုနင်ထုတ်လို့တန်းလို့အမိန့်ပေးထားတာဖြစ်တယ်မဿဲမာကုလုကာယောဟန်မှာဖတ်မယ်ဆိုလို့ရှင်ယေရှုခရစ်တော်နတ်ဆိုးနင်ထုတ်တာတမန်တော်ဒီနတ်ဆိုးနင်ထုတ်တာကိုတွေ့နိုင်တယ်လို့ယခုဒီဗီဒီယိုဖိုင်ကိုကြည့်မယ်ဆိုလို့ရှင်တော့အခုလောလောဆယ်မှာကောင်းလေးလုံးရှိတဲ့မွေဆက်ပြီးမှထွက်ခွာတာဖြစ်တယ် Watch the power of God in action. You lion. Out. Watch the manifestation. you lion ချင်းတိတ်နဲ့ထွက်တာ Oh, you're a forehead. Yes. In the ကောင်းလေးလုံးမွေ Jesus Christ. forehead snake You're a forehead snake. ကောင်းလေးလုံးရှိတဲ့မွေဖြစ်တယ် I swallowed them. ဒီမိသားစုကိုငါကမျိုးထားတာ You fly. I fly ငါပြန်နိုင်တယ် Yes. What? ဒီအမိမ့်မရဲ့အိမ်မှာကလေးမရှိစေရဘူး Here to set her free. ဆရာပြောတာကယေရှုခရစ်တော်ကအခုဒီမှာရောက်နေတယ်ဒီအမျိုးသမီးကိုနင့်လက်ထက်ကရွေးဖို့ဖြစ်တယ် And now, in the န name င် of ထွက်ရမယ်လို့ပြောတော့နတ်ဆိုးကပြောတယ် no လို့ပြောပါတယ် Watch your script. ဒီမှာခဏလေးရပ်ပြရစေဒီအမျိုးသမီးရဲ့စပင်းမှာကြည့်လိုက်ပါတောက်လျှောက်အဖြူရောင်အသီးတွေတွေ့ရမှာဖြစ်တယ်အဲ့ဒါကတော့ကျွန်တော်တို့ဗမော်လီဆူဒီရဲ့
လီဆူယူယာမှာအသုံးပြုတဲ့ကမာကောင်ဖြစ်ပါတယ်ကျွန်တော်တို့ကတော့ရီမာလို့ခေါ်တာဖြစ်တယ်ကျွန်တော်တို့တောင်ပေါ်နတ်စားတွေကဒီကမာကောင်ကိုအသုံးပြုတာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကနတ်နဲ့ဆက်နွယ်တဲ့အနေဖြစ်တဲ့အတွက်ပါဒီမြို့သမီးလည်းနတ်နဲ့ဆက်နွယ်နေတဲ့အခါမှာဒီကမာကောင်တွေကိုတရုတ်တဲ့တုံးထားတာကိုတွေ့ရတာဖြစ်တယ်ဒီနေ့တကဘာလုံးမှာကဘာကြီးအရှေ့နောက်တောင်မြောက်မှာနတ်နဲ့ဆိုင်တဲ့ပညာရှင်တွေအားလုံးနတ်နဲ့ဆိုင်တဲ့အမျိုးအနွယ်အားလုံးဟာဒီကမာကောင်ကိုအသုံးပြုကြတာကိုကျွန်တော်တွေ့ရတာဖြစ်တယ်ဒီကမာကောင်ကဘယ်ကနေလာတာလဲသမုဒ္ဒရာထက်ကလာတာဖြစ်တယ်သမုဒ္ဒရာမှာဘဒူတွေကရှိတာလေသမုဒ္ဒရာကိုအဆူရတဲ့ရေနတ်တွေကရှိတာဖြစ်တယ်အဲ့ဒီနိုင်ငံမှာဒီကမာကောင်ကနတ်ပြည်အတွက်တော့ပတ်စံအဖြစ်အသုံးပြုတာဖြစ်တယ်လူပြည်မှာလူသေးကိုနတ်ဝင်တဲ့အခါမှာအဲ့ဒီလူဟာအလူလူနေနဲ့ရေထဲမှာရှိတဲ့ကမာကောင်ကိုတမျက်တနိုးတုံးရတာဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ရိုးရာတွေထဲမှာဒီကမာကောင်တွေရှိနေရတဲ့ဟာကျွန်တော်တို့အတွက်ဝိညာဉ်ရေးမှာအယံပဲအန်ဒီရှိတာဖြစ်ပါတယ်ဒီနတ်ဆုနေထုတ်ပြီးတဲ့နောက်မှာ prophet ကဒီပစ္စည်းများကိုဖယ်ရှားလိုက်ပါလို့ပြောတာကိုမိတ်ဆွေတို့ကြားမှာဖြစ်တယ်လို့မိတ်ဆွေရဲ့အိမ်မှာလည်းဒီအကောင့်တွေရှိတယ်ဆိုရင်ဖယ်ချင်လဲဖယ်မဖယ်ချင်လဲပဲဒါကရေထက်ကလာတဲ့နတ်တွေရဲ့ပစ္စည်းဖြစ်တယ်ဆိုတာကိုပုဒ္ဒရာပြည့်တင်ပြပေးလိုက်ပါတယ်ခင်ဗျာ Viewers? In Jesus' name. Thank you, Lord. She has just been set free to the glory of our Lord and Savior Jesus Christ. ယေရှုခရစ်တော်နာမရဲ့တကုကြောင့်နတ်ဆိုးကထွက်သွားပြီဖြစ်ပါတယ် Obviously, the lesser power will bow. ကောင်းလဲလုံးရှိတဲ့မွေ Prayer continues. ဆုံးမနဲ့ဆိုင်တဲ့နတ်ချင်းတစ်နတ်ထွက်သွားပြီဖြစ်ပါတယ်ဒီအိမ်မှာကိုယ်ကွယ်တဲ့မွေဖြစ်တယ်ပြီးလို့ရှိရင်အာကြည့်တော်နတ်ယောက်ျားဖြစ်တယ် Okay? How are you? So I want you to do me one favor. ယေရှုပြုရဲ့ငါ့ကိုကိုညင်ပါ I want you to remove them one by one. ဒီစပီမှာတတ်ထားတဲ့ဒီကမကောင်တွေတကောင်ပြီးတကောင်ဖြုတ်ပစ်လိုက်ပါ All those things you put, remove them. အကုန်လုံးကိုဖယ်ရှားလိုက်ပါ You are free. Our sister you are free from the နင်နတ်ဆုလက်တက်က lion. လွတ်မြောက်ပြီလို့ပြောပါတယ်ယခုတော့သူမရဲ့ငယ်ဘဝကနဲ့ယခုအချိန်ထိနတ်ဆုဘယ်လိုအနိုင်ကျင့်တယ်လဲဆိုတာကိုကြားမှာဖြစ်ပါတယ်မိတ်ဆွေတို့ဒီနေ့ပါတာပြန်တဲ့ဒီဗီဒီယိုခွေကတော့ကျွန်တော်တို့အာရှနိုင်ငံသားတွေအတွက်လေ့လာစရာကောင်းတဲ့ဗီဒီယိုခွေဖြစ်ပါတယ်ယေရှုခရစ်တော်ရဲ့နာမနဲ့နတ်ဆုနေထုတ်တယ်ဆိုတာကတော့ခရိယန်ဒီပဲတမန်ကျမ်းစာကိုဖတ်တာဖြစ်တဲ့အတွက်သိနိုင်တာဖြစ်တယ်တပားအမျိုးသားတွေကကြတော့ယေရှုနာမနဲ့နတ်ဆုနေထုတ်တယ်ဆိုတာမကြားဘူးပါဘူးဒါတို့တော့လေဒီဗီဒီယိုဖိုင်မှာယေရှုနာမနဲ့နတ်ဆုနေထုတ်တာကိုမိတ်ဆွေတို့မြင်ရကြားရဒီတာမကနတ်ဆုဘာလုပ်ထားတယ်ဆိုတာကိုလည်းကြားရတာဖြစ်တယ်ဒီနတ်ဆုရဲ့အကြောင်းကိုမိတ်ဆွေတို့ပို၍နားလည်ခြင်းတယ်ဆိုလို့ရှိရင်မဿဲမာကုလုကာယောဟန်မှာဖတ်လို့ရပါတယ်ရှင်ယောဟန်အခန်းကြီး30အငယ်30မှာတော့ယေရှုခရစ်တော်ပြောထားတာကနတ်ဆုဟာလူကိုလိမ်မယ်လူကိုဖျက်ဆီးမယ်လူကိုတတ်မယ်လို့ပြောတာဖြစ်တယ်ရှင်ယောဟန်အခန်းကြီး8အငယ်40မှာတော့နတ်ဆုဟာမကောင်းမှုအားလုံးရဲ့အပဖြစ်တယ်လူအသက်ကိုကဘာဥကတိကတတ်တော်သူဖြစ်တယ်လို့ရေးထားတာဖြစ်တယ်အဲ့ဒါကိုတမန်ကျမ်းစာဖတ်တဲ့ခရိယန်တွေကတော့သိပါတယ်တိုးတော်လဲတပားအမျိုးသားတွေကအဲ့ဒါမသိကြပါဘူးဒါဆိုရင်တပားအမျိုးသားတွေလည်းဒီအချိန်မှာတော့အော်နတ်ဆုဟာလူအသက်ကိုတတ်တယ်မကောင်းမှုအလုံးရဲ့အပဖြစ်တယ်လိမ်မယ်ဖြစ်စစ်မယ်တတ်ဖို့သူကလှုပ်တာဆိုတာကိုမိတ်ဆွေတို့သိရမယ့်အချိန်ကာလလေယခုအချိန်ဖြစ်တဲ့ကေတို့နတ်ဆုလက်ထက်ကနဲ့ရွေးနှုတ်နိုင်တဲ့ဖခင်ဆိုတာလေယေရှုခရစ်တော်တပါးတည်းတာဖြစ်တယ်ဆိုတာမိတ်ဆွေနားလည်ပြီးသူယေရှုခရစ်တော်အားဖြင့်ကေတင်ချင်းလို့ယူမလားသာဝရအသက်ကိုယူမလားအကျွတ်တရားကိုယူမလားဆိုတာလေ့လာရမယ့်အချိန်ဟာအေချိန်နိုင်ဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ယေရှုခရစ်တော်နောက်တစ်ချိန်ချီဆောင်ခြင်းဖို့ပြန်လာဖို့ကအလွန်နီးနေတာဖြစ်တဲ့အတွက်ဒီအချိန်ဟာမိတ်ဆွေအတွက်အကောင်းဆုံးအချိန်လေ့လာလို့အကောင်းဆုံးအချိန်လေ့လာပြီးတဲ့နောက်ရွေးချယ်လို့အကောင်းဆုံးအချိန်ဖြစ်တယ်လို့တင်ပြပေးလိုက်ချင်တာဖြစ်ပါတယ်ခင်ဗျာ Moi, je m'appelle Lado Alexandrie. Celle qui est à mes côtés, c'est ma fille Connie Miranda Nicole. ပြင်တက်လို့ပြောတာဖြစ်တယ်အဲ့ဒါကိုဘာသာပြန်မှာဖြစ်တယ်ကျမအလီဆန်ဒရပါနဘေကကျမရဲ့သမီးပါ Ce qui m'a amené ici, c'était les esprits démoniaques. Donc, je sors de la famille.
ကျွန်တော်အခုဒီရကိုကျွန်တော်အင်္ဂလိပ်ကနားမလည်တဲ့သူတွေအတွက်ဘာသာပြန်တာဖြစ်တယ်ဘာသာပြန်တဲ့ကျွန်တော်ကိုယ်တိုင်ပြင်လင်ဒီကချင်ပြည်နယ်စိန်လုံမြို့နယ်ပုံရောင်ဆိုတဲ့နေရာမှာမွေတယ်နတ်စားတဲ့မိသားစုရင်ဖြစ်ပါတယ်အဲ့ဒီကနေဒီနေ့ယေရှုခရစ်တော်ကိုကျွန်တော်ကိုယ်တိုင်ယုံကြည်ကိုးကွယ်တာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့နတ်စားဘဝမှာကျွန်တော်တို့ကနတ်ဆုရဲ့ညှင်းဆဲခြင်းကိုခံခဲ့ပြီးဖြစ်တယ်အခုမှယေရှုခရစ်တော်ရွေးနှုတ်တဲ့အတွက်ကျွန်တော်တို့ကအဲ့ဒီကနေလွတ်မြောက်လာတဲ့သူဖြစ်တဲ့အတွက်ဒီနေ့ဒီဖန္တာပင်မှာမြင်ရတဲ့အမျိုးသမီးလဲတကယ်ပဲနတ်စားတဲ့အိမ်ကနေမွေးလာတာဖြစ်တယ်ဒါကြောင့် Facebook မိတ်ဆွေကနတ်စားတဲ့အိမ်နဲ့ဆက်နွယ်တယ်နတ်ကိုအမြပေးရတယ်နတ်ကိုအယုတေပေးရတဲ့မိသားစုနဲ့ဆက်နွယ်နေတယ်ဆိုရင်တော့ဝိညာဉ်ရေးရဘ ഹു တုတာလေးလာလို့အကောင်းဆုံးဖြစ်တယ်ဆိုတာကိုမိတ်ဆက်ပေးလိုက်ပါတယ် Et où on adore trop les idoles et il y a trop de sorcellerie chez nous comme ça. So she says the problem that brought her to the ark of God ဒီကိုလာတဲ့အကြောင်းရင်းကတော့ evil attacks နတ်ဆိုးတိုက်တဲ့အတွက်လာတာပါ idol worship family. သူမကနတ်ကူးကွယ်တဲ့မိသားစုကလာတာဖြစ်ပါတယ် idol worship family Donc, il y a une particulière un qui ဆိုတော့ကျွန်တော်ကိုယ်တိုင်လည်းနတ်ကိုကူးကွယ်တဲ့မိသားစုတွေကလာတာဖြစ်တဲ့အတွက်မိတ်ဆွေများအတွက်ပါတာပြန်ပေးလို့အကောင်းဆုံးပုံကိုဖြစ်တယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ် on appelle ça c'est l'autel qui contrôle tout le monde dans la famille. So she's saying where she comes from, there are lots of altars that they worship. သူမကြီးပြင်းတဲ့အိမ်မှာနတ်ဆင်အများကြီးရှိတယ်မတူညီတော့နတ်ကိုကိုးကွယ်တယ်အိမ်မှာကလေးမွေးတဲ့အခါမှာကလေးကိုနတ်ဆင်မှာယူသွားပြေးမှကလေးကိုနတ်လက်ထက်ကိုအပ်တာဖြစ်ပါတယ် Il y a plusieurs calibas qui est là-bas. ဒါကြောင့်ခုနနတ်ကပြောတော့တာကဒီမိမကိုငါတို့ကိုပေးထားတဲ့ကလေးဖြစ်တယ်လို့နတ်ဆိုပြောတာကိုမိတ်ဆွေတို့ကြားရတာဖြစ်ပါတယ် Donc il y a ce qu'on va tuer les ဆိုတော့ဒီနေ့ခရိယန်မိသားစုတွေမှာကျွန်တော်တို့ကြည့်တဲ့အခါမှာတာဒီမီမွေးလာတဲ့အခါတာဒီမီယေတနာဟာတမန်ကျမ်းစာဆာလံ129မှာရေးထားတဲ့အတိုင်းပဲဘုရားသခင်ပေးတဲ့တာဒီမီယေတနာဖြစ်တယ်ဆိုတာခရိယန်တွေကသိကြတယ်အဲ့ဒါကြောင့်ကလေးမွေးတဲ့အခါမှာသင်ဥဆရာတွေခေါ်အတင်းသားတွေခေါ်ပြီးမှကလေးကိုဘုရားနာမည်ပေးတယ်ဘုရားသခင်ရဲ့လက်တော်မှာစက္ကအနန္တာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒါပေမဲ့ဒီအမျိုးသမီးကတော့နတ်စားအိမ်မှာမွေးတာဖြစ်တဲ့အတွက်သူကကလေးမွေးလာတဲ့အခါမှာဒီသမီးကိုမိဘတွေကသူတို့မိဘတွေကိုကိုယ်တဲ့နတ်စင်မှာကလေးကိုတွားပြီးမှပြတ်တာပြီးမှအနံ့ရတာဖြစ်တယ်။ဒါကြောင့်နတ်ကလည်းနတ်စင်မှာရှိတဲ့မိသားစုကိုယ်ရတဲ့နတ်ကလည်းသူမထဲကိုဝင်ပြီးမှသူမကိုအပိုင်စားယူရတာဖြစ်ပါတယ်။ il y a on tue le poulet, il y a chaque marmite pour le poulet, il y a chaque marmite pour tuer le porc, il y a chaque marmite quand on tue la chèvre, on va préparer ça là-bas dedans. Donc quand on tue la chèvre, on va préparer ça dans la marmite qui a 3 pieds et on va préparer ça et puis tout le monde va manger et la tête là, on nous donne la tête et on prépare ça chez nous et puis on mange. So she's saying that in front of this particular altar where nat shema kale de ko pozo de akha ma many different pots in front of ai di ma ma tu nyin de o de tha tha ba de a foul offering, a different pot o for ta goat cho ka and the chet different offerings they make have o their ta various cho ka pots. And sai each time they do ai lo these ma tu nyin de sacrifices, trisan pozo bu all phit the de children will gather around to nat do these pozo de a chen yaw lo sacrifices, shi and lo at the shin end ya of it account all, de they ta will da all phit de participate atwet in eating nat the food pozo that was de offered kha ma to this kale de ga idol. le wan bi ma sa ja da Et phit ba de ces calebasses, c'est moi qui étais le ဒီမှာ ça, c'est moi က qui လေးတွေက contrôle င ça. ငယ်ရွယ်နဲ့ C'est moi qui နတ်ကို nettoie ပူဇော် après ပြီးတဲ့ dans အ la စာကို chambre စားကြ là. တာဖြစ်တဲ့ Chaque အတွက် moment, il faut န qu'on တ် les စာ amène ကို le စားတာ feu. ဖြစ်တယ် On attire ဒီ le feu pour que ဖျားတ ce ခင်က soit en chaleur. ဂျူးတွေကို So she's saying that she ဂျူးတွေကိုပေးတဲ့ပညတ်မှာရုပ်ထုရှိမှပူဇော်တဲ့အစာကိုမစားရဘူးရုပ်ထုရှိမှပူဇော်တဲ့အစာနတ်ရှိမှပူဇော်တဲ့အစာညှဉ်းညူးတယ်လို့ဖျားတခင်ကဂျူးလူမျိုးကိုပညတ်တာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီအပြင်လောကမှာတပါးမျိုးသားတွေကြားမှာနတ်ဆုတွေကြားမှာညှဉ်းညူးသောနတ်ဆုဆိုတာကိုကျွန်တော်တို့မတွေ့ရဘူးမတုံ့နှုံကြဘူးဒါပေမဲ့ဓမ္မတိကျမ်းမှာ
ယေရှုခရစ်တော်ပြောတဲ့အခါမှာကြတော့ညစ်ညူးသောနတ်ဆိုလူတွေကထွက်သွားဆိုပြီးမှအမိန့်ပေးတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီတာမန်လူတွေကနတ်ကူးကွယ်တဲ့အခါအဲ့ဒီနတ်ကညစ်ညူးမှသိခွင့်မရှိပါဘူးသို့တော်လည်းယေရှုခရစ်တော်ကကြတော့နတ်ကညစ်ညူးတယ်ဆိုတာသူကသိတာဖြစ်တယ်ဒါကြောင့်မဿဲမကုလုကာယောဟန်မှာယေရှုခရစ်တော်ဟာနတ်ဆုကိုနင်းထုတ်တဲ့အခါမှာညစ်ညူးသောနတ်ဆုထွက်သွားဆိုပြီးမှအမိန့်ပေးတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်အခုနတ်စင်မှာပူဇော်တဲ့အစာကိုညစ်ညူးသောနတ်ကစားတာဖြစ်တဲ့အတွက်အဲ့ဒီနတ်စားပြီးတဲ့အစာကိုဒီကလေးမတွေဟာစားတဲ့အခါမှာသူတို့အထဲမှာညစ်ညူးသောနတ်ဆုကဝင်ရတာဖြစ်ပါတယ် Was like the heir to that particular pot. She was the one who used to take care of it, make sure it's always neat and there is fire underneath that particular pot. So she was like the representative. She was the one in charge of that particular pot. Donc, သူမငယ်စမှာအဲ့ဒီနတ်ပူဇော်တဲ့အခါမှာနတ်စမှာမီးထွန်းတဲ့အလုပ်ကိုသူမကတာဝန်ယူရတာဖြစ်တယ်။ဒါကြောင့်သူမကဒီနတ်စနဲ့မီးထွန်းတဲ့ကိစ္စမှာအရေးကြီးတဲ့ပုံကိုဖြစ်ခဲ့တာဖြစ်ပါတယ် va au champ à midi, c'est l'heure que les ။နတ်ရဲ့အစေခံလဲသူမဖြစ်တာဖြစ်တယ် prendre de l'air. Donc, ces anges, ce sont les serpents. Et chez nous, là-bas, on ne tue pas le serpent. So she's explaining that she also remembers that there was they had a particular time where they don't used to practice certain activities. Like it was a ritual they always do at a particular time. You don't have to do this, you don't have to do that. And she also သူတို့မှာနတ်ပူဇော်ခြင်းနဲ့ပတ်သက်ပြီးမှလောက်ရနတ်ကိုပူဇော်ရတဲ့အချိန်နတ်မပူဇော်ရတဲ့အချိန်ဒါလောက်ရတဲ့အချိန်ဒါမလောက်ရတဲ့အချိန်ဆိုမှနတ်ရဲ့စီကံရှိပါတယ် Et c'est ainsi ကာလတစ်ခုမှာဆိုလို့ရှိရင်မွေတွေကိုတွေ့တဲ့အခါမှာမွေကိုမတတ်ရဘူးဆိုတဲ့စီကံရှိတာဖြစ်ပါတယ် c'était sous une arbre coupé comme ဆိုတော့ဒါကရွာမှာနတ်ကူးကွယ်တာဖြစ်တယ်အဲ့ဒီသူတို့တတ်မှတ်ထားတဲ့ကာလမှာမွေကိုတွေ့လို့ရှိရင်မွေကိုတတ်ခွင့်မရဘူးတတ်လို့မရဘူးစီကံနတ်စီကံဖြစ်တယ်မွေကိုတတ်လို့မရဘူးဆိုတဲ့စီကံရှိတာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဒီမြင်ရတဲ့မွေတွေဟာနတ်ဆိုးတွေဖြစ်နေတဲ့အတွက်ဖြစ်ပါတယ်ဒါကြောင့်ဒီတမန်ကျမ်းစာရဲ့ဓမ္မဟောင်းကပ္ပဦးကျမ်းမှာဖတ်မယ်ကပ္ပဦးကျမ်းအခန်းကြီး3မှာဖတ်မယ်ဆိုလို့ရှိရင်အာဒန်နဲ့ဧဝကိုမွေကအသီးလိန်ကျွေးတာကိုကျွန်တော်တို့တွေ့ရတယ်ဖျားတခင်ကမစားနဲ့နော်လို့ပြောထားတဲ့အသီးကိုအာဒန်နဲ့ဧဝကမစားဘဲနေခဲ့တော့ညာလည်းပဲမွေကလာပြီးမှနော်စာတန်ကလာပြီးမှလိန်ကျွေးတဲ့အခါအဲ့ဒီလေမယားကဖျားမစားနဲ့ဆိုတော့လေစာတန်ရဲ့စကားကိုနားထောင်ပြီးစားမိတာဖြစ်တဲ့အတွက်ဒီနေ့သူတို့လေမယားကနဲ့မွေးလာတဲ့လူသားမျိုးနွယ်တွေဟာမသေးချင်ဘဲနဲ့သေရတာဖြစ်တယ်ဒီမှာရွာမှာကူးကွယ်တဲ့ဒီမွေဟာနတ်မွေဖြစ်ပါတယ်ဒီနေ့ကျွန်တော်တို့အရှာတိုက်သားတွေကဒီမွေနဲ့အကျွမ်းတူဝင်ဖြစ်နေတာကြာပြီလွန်ခဲ့သောနှစ်ပေါင်း2000ကျော်ဂေါတမရဲ့တရားတော်မလာခင်ကတည်းကယေရှုခရစ်တော်ရဲ့ဒေသနာတော်မကြားခင်ကတည်းကဘိုးဘေးတွေကမွေနဲ့အစဉ်ပြေနေကြတာဖြစ်တယ်နဂါးတွေနဲ့ချိန်တိတ်တွေနဲ့စင်တွေမြောက်တွေနဲ့အစဉ်ပြေနေကြတာဖြစ်တယ်တိုးတော်လဲအဲ့ဒီကာလမှာဖျားဆိုတာမကြားဘူးတဲ့အတွက်ဖြစ်တယ်ယခုကာလလေကျွန်တော်တို့မြန်မာနိုင်ငံဟာဒီမွေဒီနဂါးဒီနတ်ဒီချင်းတိတ်ဒီနဲ့အစဉ်ပြေနေတော့ပဲရှိသေးတယ်ဘာဖြစ်လို့လဲဆိုတော့ဂေါတမရောက်လာတာတော့မှနတ်နဲ့အစဉ်ပြေနေသေးတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်တိုးတော်လဲခရိယန်တွေကကြတော့ဒီနတ်ဟာယေရှုခရစ်တော်ကိုယုံကြည်တဲ့သူတွေဟာစာတန်နဲ့ကမိတ်ဆွေမဖြစ်ပဲယန်သူဖြစ်လာရတာဖြစ်ပါတယ် comme ça, qui était en train de se sécher sous le soleil. Donc, je me suis donc approché vers le serpent et ça a commencé. Le serpent, là, qui était en couleur verte, la tête, c'est en couleur rouge, on appelle ça chez nous, on appelle ça mamba vert. Et c'est ainsi que ça a commencé à changer les couleurs de mes vêtements. So she's saying that since they had these rituals, every 12:30 they were forbidden to go to the no နတ်ကူးကွယ်တဲ့ရာတေပါ very curious. ခြံတဲ့မတော်ရတဲ့အချိန်ဆိုတာရှိပါတယ်သူမကငငယ်တုန်းကအရန်ဆက်ဆုတဲ့ခြံမတော်ရမယ့်အချိန်ဆိုတော့သူမကခြံတဲ့ကိုတွားခဲ့တဲ့အခါမှာမွေတွေအများကြီးခြံတဲ့မှာရှိနေတယ်
အဲ့ဒီ body မှာ was green and the head ခန္ဓာကိုယ်အစိမ်းရောင်ရှိပြီးမှခေါင်းအနေရောင်ရှိတဲ့မွေကိုသူမတွေ့ပါတယ်သူမကအဲ့ဒီမွေနာကိုတွားတဲ့အခါမှာအဲ့ဒီမွေရဲ့အယောင်ဟာပြောင်းလာတာကိုသူမကိုယ်တိုင်တွေ့ရတာဖြစ်ပါတယ် J'ai vu des serpents commencer ဆိုတော့သူမကဆက်ဆုတာဖြစ်တယ်နတ်ရဲ့စီကံကိုမိဘတွေပြောထားတယ်ဒါပေမဲ့ကလေးကဆက်ဆုတဲ့အတွက်အဲ့လိုတွားလိုက်တဲ့အခါတကယ်ပဲအဲ့ဒီခြံထဲမှာမွေတွေအများကြီးရှိနေတယ်အဲ့ဒီထဲမှာအင်မတန်ထူးခြားတဲ့မွေကောင်ကိုသူမကတွေ့ရတာဖြစ်တယ် So she explains that when she went back home, she explained to အဲ့ her ဒါနဲ့ mother အိမ် what ပြန်သွားပြီးမှ happened. So အမေကို her ပြော mother ပြပါတယ် and the mother was asking her why she had decided to break the အမေ rule က that သူမကိုပြောတယ်မင်းဘာဖြစ်လို့နတ်စီကံကိုချိုးဖောက်ရတာလဲ following day or some days later when they went to the farm, she နောက်တစ် went နေ့ to မှာ ease သူတို့တောင်ယာ herself. ကိုပြန်သွားပြီးမှသူမကအဲ့ဒီမှာအီးပါပါတယ် She eased herself. There was a snake right underneath. သူမအီးပါတဲ့အခါမှာသူမရဲ့အဲ့ဒီဒူးအောက်မှာပဲမွေကိုတွေ့ပြန်ပါတယ် J'ai vu comment le serpent faisait la moue. သူမကိုယ်ကိုယ်တဲ့မွေကသူမကိုရောင်ပြနေပြီဆိုတာကိုတွေ့ရတာဖြစ်ပါတယ် Il y avait le sang partout sous mon lit. So our sister is explaining that after that incident in the farm with her family, အဲ့ဒီ when she came back တောင်ယာ home, မှာအဲ့ဒါ she မြင်ပြတဲ့ realized နောက်မှာ that very night that အဲ့ဒီညမှာ when she slept, she သူမအိပ်ပျော်သွားတယ် saw the snake come to her အိမ်မက်ထဲမှာမွေကသူမရှိကိုလာတယ် and when she woke up from that dream, အဲ့ဒီ she မွေ saw က blood သူမကိုကာမ everywhere ဆက်ဆံ from her တယ် bed coming from her. သူမအိယာကနေနိုးလာတဲ့အခါမှာအိယာတစ်ခုလုံးမှာအသွေးတွေကြီးပဲပေနေတာကိုတွေ့ရတာဖြစ်တယ် Très dangereux et ဒီမှာတကယ်မွေကိုကူးကွယ်တဲ့လူတွေကမွေစည်းကမ်းကိုလိုက်ရတာဖြစ်တယ်နတ်ကူးကွယ်တဲ့လူကနတ်ရဲ့စည်းကမ်းကိုလိုက်ရတယ်မလိုက်လို့ရှိရင်နာမှာဖြစ်တယ်အခုမွေရဲ့စည်းကမ်းကိုဖောက်တဲ့အခါမှာမွေကညအိမ်မက်ထဲမှာလာတယ်ပြီးလို့ရှိရင်သူမကိုကာမဆက်ဆံတယ်နိုးလာတဲ့အခါအိမ်မက်အရဆိုဘာမှမဖြစ်ရဘူးဒါပေမဲ့နိုးလာတဲ့အခါသူမရဲ့အပြူဘွားကလွတ်မြောက်သွားပျက်စီးသွားပြီအပြူကညာဘွားကပျက်စီးသွားတယ်တကူလုံးသူမရဲ့ကုခန္ဓာကနဲ့အသွေးတွေပေသွားတာကိုတွေ့ရတာဖြစ်တယ်ဒါကနတ်ကိုတကယ်ကူးကွယ်တဲ့သူတွေဟာဒီအတွေ့အကြုံရှိကြရတာဖြစ်တယ်တိုးတော်လဲနတ်မကူးကွယ်တဲ့ယေရှုခရစ်တော်ကူးကွယ်တဲ့သူတွေကဒီလိုမျိုးအတွေ့အကြုံကမရှိပါဘူးတိုးတော်လဲနတ်ကိုကူးကွယ်တဲ့လူကတော့ဒီအတွေ့အကြုံရှိတာဖြစ်တဲ့အတွက်မိတ်ဆွေတို့ကြားရတာဖြစ်တယ် et quand j'ai eu la colère, j'ai décidé de donner mon nom Sandra Snake. À chaque fois, quand je suis en colère et quand je prononce le nom là, je peux tuer quelqu'un. So she says after she had that dream, အဲ့ဒီ when မဲ့ she had မက် an ပြီးတဲ့ encounter နောက် with that snake, အဲ့ဒီမွေနဲ့ she woke up အ and တူတူ she အိပ်ပြီးတဲ့ realized နောက် that she started experiencing this intense spirit of anger. သူမထဲမှာဒေါသ Get angry ရှိ at လာတယ် everything and she တိတ်တိတ်မမ started ဆိုလဲ nickname ဒေါသ herself ထွက်တယ်သူမကိုသူမနာမည်မဲ့ယူတယ်နာမည်ကစန်တာစနိတ်လို့ခေါ်တယ် and she can do terrible things. Donc, après အဲ့ဒီ ça, စန်တာစနိတ်ဆိုတဲ့နာမည်ကိုခေါ်လိုက်တိုင်းမှာသူမကအရန်ဒေါသထွက်လာတဲ့စိတ်ကြီးလာပြီးမှသူမလှုပ်ချင်တာအကုန်လုံးလှုပ်တော့တယ်လို့ပြောတာဖြစ်တယ်စန်တာဆိုတာကစန်တာကလောက်ကိုပြောတာဖြစ်တယ်စနိတ်ဆိုတာကမွေကိုပြောတာဖြစ်တယ်သူမကိုသူမစန်တာစနိတ်လို့မဲ့ယူတာဖြစ်ပါတယ် et c'est comme စန်တာမွေလို့မဲ့ယူတာဖြစ်ပါတယ် et je me trouvais à dépenser encore plus pour elle. Elle prenait au moins 5 perfusions. ဒါကြောင့်ယေရှုခရစ်တော်ကရှင်ယော Our sister says that at that ဒါကြောင့်ယေရှုခရစ်တော်ပြောထားတယ်ရှင်ယောဟာခန်းကြီး8အငယ်44မှာနတ်ဆုသည်မကောင်းမှုအလုံးရဲ့အဘဖြစ်တယ်ဆိုတာကိုအခုကျွန်တော်တို့ကြားရပြီဖြစ်တယ်စာလံကျမ်းရှင်ယောဟာခန်းကြီး30အငယ်30မှာပြောထားတဲ့နတ်ဆုသည်လိမ်မယ်ဖြက်စစ်မယ်တတ်မယ်ဆိုတာဖြက်စီးတဲ့အလုပ်ကိုလုပ်လာတယ်ဆိုတာကိုကျွန်တော်တို့တဖြည်းဖြည်းကြားရတာဖြစ်ပါတယ်ဒါကြောင့်လွန်ခဲ့တော့အနှစ်2000ကယေရှုခရစ်တော်ဟာနတ်ဆုရဲ့အကျင့်စာရိတ္တကိုပြောပြထားတာကိုကျွန်တော်တို့ကြားရတာဖြစ်ပါတယ် time when she gets angry and mentions that name, that hand, her right hand will start shaking. And when the hand အဲ့ဒီစန်တာစနိတ်လို့ခေါ်လိုက်လို့ရှိရင်သူမရဲ့ညာဘက်က so she used to threaten her children that တုံခါလာတယ် what you are doing to me, just make sure this အဲ့ဒီမှာ man does သူမ not ရဲ့ touch က me. လေးကို But when ရိုက် she တဲ့အခါမှာ persists, ကလေးက she says အ that နာ there တ was ရ a time that ဖြစ်ပြီးမှ the husbandဆေးရုံအထိ was ရောက်သွားရတာဖြစ်တယ် something, and she used that hand to give her a spank.
and she ended တ up ကြိမ် in တော့ the hospital and she သူမရဲ့ realized she သမီး rather က than သူမ spending ကို so စိတ် much money to take စိတ် care of her child. စိတ်နှောက်ရှက်အောင်လုပ်တယ်အဲ့ဒီမှာချက်ချင်းအဲ့ဒီဒေါသထွက်လာပြီးမှသမီးကိုရိုက်တဲ့အခါမှာသမီးကစိတ်ကိုရောက်သွားတယ်အဲ့ဒီမှာပစ္စာအများကြီးကုန်ကျသွားတယ်လို့ပြောပါတယ်ဒါအဲ့ဒီသမီးကတော့နဘေးမှာရက်နေတဲ့သမီးဖြစ်ပါတယ်ခဏနဲ့အဲ့ဒီသမီးကိုယ်တိုင်တက်တဲ့ခံတဲ့အခါမှာအဖြစ်မှန်ကိုကြားရမှာဖြစ်ပါတယ် Quand je tape un homme, s'il y a peut-être un truc où il y a l'eau là-bas, je vais le plonger là-bas. So our sister continues to explain how this spirit of anger really affected her life, and she says she used to fight a lot with men. ဒီဒေါသနတ်ဆိုထွက်တဲ့အခါမှာယောက်ျားတွေနဲ့ရန်ဖြစ်တယ်အကောင်ကြီးရင်လည်းငယ်ရင်လည်းဂရုမစိုက်ဘူးသူကကောင်းကောင်းယောက်ျားတွေကိုနိုင်တယ်လို့ပြောတာဖြစ်ပါတယ် Étant au marché, ဒါကသူမမိမတယောက်မှာအားနဲ့တိုက်တာမဟုတ်ပါဘူးသူမအသေးမှရှိတဲ့နတ်ရဲ့တကူကြောင့်ဖြစ်နေတာဖြစ်ပါတယ် quand je parle à un policier comme si ဒါကြောင့်ဒီနေ့ကျွန်တော်တို့အာရှနိုင်ငံသားတွေဟာလူအသေးကိုနတ်ဝင်သွားတဲ့အခါတာမန်လူနဲ့လွန်ပြီးမှတကူရှိတယ်ဆိုတာသိထားကြတာဖြစ်ပါတယ်ဒါကြောင့်ဒီဘုရားသခင်ရဲ့အသွာအလာကိုမသိတဲ့ကျွန်တော်တို့အာရှတိုက်သားတွေကဒီတကူလူချင်းနေဆိုလို့ရှိရင်နတ်ရှင်မှာတွတ်တောင်းကြတာဖြစ်တယ်ဆိုတော့နတ်ကလည်းလူသေးကိုဝင်တဲ့အခါမှာတကယ်တကူရှိပြီးမှတာမန်လူတွေကိုပြင်သူတို့ကလူကတာမန်လူတွေကိုပြင်နိုင်ရတော့အခွင့်ရှိတာဖြစ်ပါတယ်အဲ့ဒါကအဲ့လိုလုပ်ပြီးမှအဲ့ဒီလူကတကူရှိတော့ညာလည်းပဲသူကကောင်းတဲ့အလုပ်ကိုလုပ်လို့မရပဲဖြစ်စေတဲ့အလုပ်ကိုသာလုပ်ရတာဖြစ်တဲ့အတွက်ယေရှုခရစ်တော်ပြောတဲ့လိန်ဖို့ဖြစ်စေဖို့လာတယ်ဆိုတာကတော့အမှန်ဖြစ်ပါတယ် j'étais l'autorité. Personne ne me commande. Et quand tu veux faire comme si tu veux mépriser, hein, quand je prononce déjà Sandra Snake, je dis tant que tu ne me connais pas. Parce que quand je me transforme là, on va te dire que c'est moi, tu ne vas pas accepter. Donc quand je parle, personne ne va parler. So our sister is saying that she used to manipulate people's brains, and she says သူကလူတွေရဲ့ဥနာကိုလည်းထိန်းချောင်းနိုင်တာဖြစ်တယ် in the market or anything. ဈေးမှာနေရာတကာမှာသူမပြောလိုက်တဲ့စကားကိုလူတိုင်းနာခံတယ်ရေးဒီလာရင်လဲသူကအမိန့်ပေးလို့ရှိရင် She decides is what the police officers are going သူ to ပြောတဲ့အတိုင်း police ဒီရေးတွေကလိုက်လို့ရပါတယ် Souvent la colère et တကယ်တော့ရေးဆိုတာကတိုင်းပြည်မှာအခွင့်အာဏာရှိတဲ့သူတွေဖြစ်တယ်ဒါပေမဲ့ဒီအမျိုးသမီးထဲမှာဒီ Santa Snake ခေါင်းလေးလုံးနဲ့မွေကရှိနေတာဖြစ်တဲ့အတွက်ဒီတာဝန်ရှိတဲ့ရေးတွေဒါမှဒီအမျိုးသမီးပြောတဲ့အတိုင်းပဲလိုက်လို့ရတာဖြစ်တယ်အဲ့ဒါကဒီအမျိုးသမီးရဲ့တကူကြောင့်မဟုတ်ပဲသူမအထက်မှာရှိတဲ့မွေရဲ့တကူကြောင့်ဖြစ်တယ်ဒါကြောင့်ဒီခေတ်မှာတချို့လူတွေကသူ့ဆဲတွေ့သွားတယ်အမိန်ပေးတဲ့အခါမှာပတ်စံပေးလိုက်ရတယ်ဖုံးပေးလိုက်ရတယ်ဆိုတာဒီခေတ်မှာဖောတီတီကြားရတာဖြစ်တယ်အဲ့ဒါကအဲ့ဒီလှုပ်တဲ့လူရဲ့အထဲမှာနတ်ရဲ့တကူရှိနေတဲ့အတွက်ဖြစ်ပါတယ်သို့တော်လည်းအဲ့ဒီတကူဟာကောင်းတဲ့နေရာမှာသုံးဖို့မဟုတ်ပဲမကောင်းသောနေရာမှာသုံးဖို့တာဖြစ်တဲ့အတွက်ယေရှုပြောတဲ့လိမ်မယ်ဖြစ်စေဖို့တာဖြစ်တယ်လို့ပြောတာအမှန်ဖြစ်တယ် Et quand je suis auprès de ma mère, bon, il y a un nom particulièrement qu'on m'appelle dans la famille avec. Et ce nom représente l'hôtel qu'on adore chez nous. On m'appelle Mapende. Mapende veut dire la reine-mère. Donc, à chaque fois, quand ma mère veut verser quoi, l'huile, que ce soit quoi, la viande, sur cet hôtel, c'est ce nom-là qu'on va prononcer. Donc, quand je suis très en colère au fait que si je ne tape pas quelqu'un, je dois fendre le bois, où je veux porter des bidons de 20 litres, 3, pour pouvoir aller au marigot et puiser de l'eau, pour pouvoir faire descendre ma force. Et à chaque fois, quand je suis en colère, lorsqu'elle prononce le nom-là, je me tranquille. Ma colère descend. So our sister is explaining that, remember she had explained that she was the caretaker of the altar that was in their home. သူမကနတ်ပလင်ရှိမှာမြင်းထွန်းတဲ့တာဝန်ရှိတာဖြစ်တယ် That they used to call, which means Queen Mother in အိမ်မှာကသူမကိုခွင်းမတာလို့ပြောတာဖြစ်တယ် destroying things and fighting. နတ်ဘီမနာမည်ကိုရထားတာဖြစ်တယ် That name that means Queen Mother, the anger in her is going to subside. Au fait, โอเคထူးခြားတာကသူမဒေါသထွက်လာတဲ့အချိန်မှာတဲ့သူအမေက
ခွေးမာတာနတ်ဘယင်မလို့အမိန်ပေးလိုက်လို့ရှိရင်ဒေါသထွက်တာရက်သွားတယ်တဲ့ Et c'est Subside, comme ça que j'ai anger. connu mon père, je ne le connaissais pas. Et c'est là où ils m'ont dit que cet homme, c'est l'homme qui ဆိုတော့ဒီသူမရဲ့မိဘတွေကသူမကိုမိသားစုကိုယ်တဲ့နတ်စင်မှာဒီမင်းထွန်းခိုင်းတဲ့သူဖြစ်တယ်အရေးကြီးတဲ့သူဖြစ်တယ်အဲ့ဒါကြောင့်သူ့ကိုနာမည်ပေးထားတာကခွင်းမာတာဆိုတာကနတ်ဘီမလို့အတိပ္ပယ်ရှိတယ်တို့ဒီနတ်ဘီမကဘေကလာနတ်ဘီမဆိုရေထဲကလာတဲ့နတ်ဘီမဖြစ်တယ်ဆိုတော့အဲ့ဒီယာဒူးကိုမိဘတွေကပေးထားတာကိုတွေ့ရပါဆိုတော့နတ်ရဲ့အမှုကိုဆောင်ရွက်တာဖြစ်တဲ့အတွက်ဥမာကျွန်တော်မြန်မာပြည်မှာဆိုလို့ရှိရင်နတ်ကတော်အဲ့ဒါနတ်ရဲ့အစေကိုဆောင်ရတဲ့သူနတ်ကတော်ခွေးမာတာနတ်သမီးဆိုလဲအတူတူပဲလူဖြစ်တယ်ညာလဲနတ်ရဲ့အမှုကိုဆောင်ရတဲ့သူဖြစ်တယ်ဆိုတော့သူမဒေါတာကြီးထားလာတဲ့အချိန်မှာသူ့အမေကဟေးခွေးမာတာလို့ပြောလိုက်တာနဲ့သူမဒေါတာကျသွားတယ် va t'épouser. Avant qu'on me dise d'épouser cet homme, ils avaient fait un prêt chez eux. Et puis, les anciens parents avaient fait un prêt chez eux, n'ont pas remboursé. Maintenant, le moment pour rembourser, n'ont pas remboursé. Maintenant, quand ils ont commencé à réclamer ce qu'ils avaient récupéré, il n'y avait pas pour rembourser. J'étais obligée d'aller pour représenter le paquet qu'on avait pris. C'est ainsi qu'on m'a confié dans le mariage à l'aide de 16 ans. So our sister is saying that by birth she's from a royal family. သူမ She's a princess. မွေးတာကတော့ But, ဒီစောဘွားမျိုးနယ်ထဲမှာသူမမွေးတာဖြစ်တယ် transition between one family and another family, and in the course of that transition, သူမနဲ့တခြားမိသားစုတစုရှိတယ်အဲ့ဒီမှာသူမရဲ့မိသားစုကဟိုဘက်ကမိသားစုကိုအကျွေးမပေးနိုင်ဘူးဖြစ်တာဖြစ်တဲ့အတွက်သူမရဲ့စောဘွားယာတို့ကိုစက္ကန့်ခွင့်မရဘဲနဲ့တစ်ဖက်အကျွေးတင်တဲ့အိမ်ကဒီစောဘွားအရာကိုဆက်ခံသွားတယ်အဲ့ဒီတုန်းကသူမရဲ့အသက်က16နှစ်ရှိတာဖြစ်တယ် Ils ont payé ma petite soeur d'amener mes ဆိုတော့ vêtements. အာဖရိကနိုင်ငံမှာလည်းကျွန်တော်တို့နိုင်ငံလိုမှာပဲနေရာတိုင်းဒေသတိုင်းမှာစော်ဘွားတွေရှိတယ်ဘယင်တွေရှိတယ် Le 11 février. ဆိုတော့သူမကတခြားမိသားစုမှာသူမမိသားစုကတခြားမိသားစုမှာအကျွေးမဆက်နိုင်တဲ့အခါစော်ဘွားရာတို့ကိုမရတော့ပဲဟိုဘက်ကအကျွေးပိုင်ရှင်ဘက်ကစော်ဘွားရာတို့ရတော့တာဖြစ်တယ် that the very first day she stepped her feet into the other family that she got married into unwillingly, that the next day an incident occurred where a child died and they said the snake killed the child. ဆိုတော့သူမကအဲ့ဒီအကျွေးကိစ္စကြောင့်ဟိုဘက်အကျွေးရှင်ရဲ့အိမ်ကိုအသက်ငယ်ငယ်နဲ့အိမ်ထောင်ပြုတ်ရတယ်အဲ့ဒီအိမ်ထောင်ပြုတ်တဲ့နေ့မှာပဲသူမအိမ်ထောင်ပြုတ်သွားတဲ့အိမ်မှာကလေးတစ်ယောက်ကမွေကိုက်ပြီးမှတည်သွားတယ်အဲ့ဒါကြောင့်သူမကိုဆုံးမလို့စပြီးမှဆွဆွဲလာတာဖြစ်တယ် Same day and that incident happened, the other family did not really like her. They started calling her names, that she was a witch and she was a bad woman. ဆိုတော့ဟိုဘက်ကမိသားစုတွေကဒီတူသမီးကိုဟိုဆုံးမဖြစ်တယ်မကောင်းတဲ့မိန်းမဖြစ်တယ်လို့စပြီးမှကြေညာလာတာဖြစ်တယ်။ဘာဖြစ်လို့ဆိုတော့သူမကိုဟိုဘက်အိမ်မှာလက်ထပ်တဲ့အချိန်မှာအဲ့ဒီအိမ်မှာမွေကိုက်ပြီးမှကလေးတစ်ယောက်တည်သွားတဲ့အတွက်ဘာဖြစ်ဆိုတော့မွေကနတ်ကိုကူစားပြုတာဖြစ်တယ် Et j'ai pu perdre cet enfant. So she's saying she got pregnant for that her husband. And အဲ့ဒီမှာယူတဲ့ယောက်ျားနဲ့ကိုဝင်ရတယ် she saw a lady ကိုဝင်ရတဲ့အခါညအိမ်မက်ထဲမှာမိန်းမတစ်ယောက်လာပြီးမှတိုက်တယ်တဲ့အခါမှာသူမရဲ့ကိုဝင်ဟာကိုဝင်ပြုတ်ကျသွားတာဖြစ်တယ် La nuit, puisque la nuit, il fallait ဆိုတော့ဒီနတ်စားတဲ့ရွာဒီအိမ်ထောင်တွေမှာကဒီနတ်ယောက်ျားတို့နတ်မိန်းမတို့ကနေတတ်လူတိုင်းအိမ်လူမှာရှိတာဖြစ်တယ်သူမအဲ့ဒီအိမ်ကိုအိမ်အောင်ကြားတဲ့အခါမှာအိမ်မက်ထဲမှာနတ်မိန်းမကထွက်လာပြီးမှတိုက်တဲ့အခါမှာနိုးတဲ့အခါသူမရကိုဝင်ဟာပြည့်စည်သွားတာဖြစ်တယ်ဒါကြောင့်ယေရှုခရစ်တော်ပြောတဲ့နတ်ဆိုးဟာလိမ့်မယ်ဖြစ်စည်းမယ်ကိုဝင်ကိုဖြစ်စည်းတာနတ်ဆိုးလက်ချက်နဲ့ဖြစ်စည်းခြင်းခံရတာဖြစ်ပါတယ် les tôles pour pouvoir faire les toilettes là-bas. ဆိုတော့ဒီနေ့ကျွန်တော်တို့အရှာတိုက်သားတွေကကြတော့ဒီနတ်ကိုတော့ကူးကွယ်တယ်မွေကိုကူးကွယ်တယ်ချင်းတက်ကိုကူးကွယ်ဒါပေမဲ့တကယ်ပဲအဲ့ဒီနတ်စုတွေက
ကူးကွယ်တဲ့သူကိုလှုပ်ကြံနေတာဖြစ်တယ်သို့တော်လည်းလှုပ်ကြံနေရင်လည်းလှုပ်ကြံနေမှမသိပဲနဲ့ဆက်ပြီးမှကူးကွယ်နေတာဖြစ်တယ်အခုသူမရဲ့တက်တဲ့ခံချက်မှာသူမတို့ကူးကွယ်တဲ့နတ်ကပဲသူမကိုလှုပ်ကြံတာကိုမိတ်ဆွေတို့ကြားမှာဖြစ်တယ် C'est ainsi que je me suis rendu là-bas pour prendre mon bain. Et en train de prendre mon bain, j'ai entendu les bruits. Il y avait quelqu'un qui marchait. Et en ce moment, je အခုတော့အဲ့ဒီနတ်ဆိုတွေကသူမကိုဘယ်လောက်ထိအချက်ရိုက်အောင်အချက်ရအောင်လှုပ်တယ်လေဆိုတာကြားမှာဖြစ်ပါတယ် Et quand je lui ai demandé qui est-ce que c'est toi, Simplice? Et c'est comme ça que j'appelais subitement. Il est entré, au lieu qu'il attrape le monsieur, il m'attrape plutôt. Il commence à me tabater, il dit que le monsieur m'a couché aux toilettes. En ce moment, j'étais enceinte de 3 mois et demi de grossesse. Il a dit c'est pas son enfant. So our sister is explaining what she went through in her early marriage, and she says that ဆိုပိုင်းထောင်ကြတဲ့အခါ after she lost the first child, ပထမကလေးကိုဝင်ပြတ်ကြတယ် she got pregnant the second time, and ဒုတိယကြိမ် she ကလေး left ကို the child. ကိုဝင်ရတယ် When she ပြီးရင်ကလေးမွေးတယ် one day she left the child with the တရက် husband. ကြတော့ She had က to လေး see that ကို she had to ယောက်ျား go နဲ့ထားထားပြီးမှ shower, so she left the သူမ child က with the ရေချိုး husband. ခန်းထဲဝင်သွားတယ် In the bathroom, she ရေ heard ချိုးခန်းထဲ the ရောက် sound တော့ because it was not အတန် from ကြားတယ် the toilet. So before she knew it, a man got into the toilet. ရေချိုးခန်းထဲမှာယောက်ျား At တစ် the ယော time က် she ရှိ was နေ trying တယ် to ask the man who အဲ့ဒီ it ယောက်ျား was. ကိုနိဘဒူလေးလို့ He မဲ was နေတဲ့ angry ချိန် and မှာ met the two of them, and အာ that's သူ when မ the ရဲ့ husband အမျိုး started သားက beating ကြား her ပြီးမှ up. လာတဲ့အခါမှာ She was cheating on him ယောက်ျား with နဲ့ her မိန်းမနှစ်ယောက်ကိုတွေ့ပြီးမှ Et အဲ့ဒီမှာသူမရဲ့ယောက်ျားကသူ့ကိုအကြီးကျယ်ရိုက်တာဖြစ်တယ် Et c'est comme ça qu'on a commencé à me ဒါကနတ်ဆုရဲ့ထောင်ချောက်စင်တာကိုမိတ်ဆွေတို့ကျွန်တော်တို့ကြားရတာဖြစ်တယ်နတ်ဆုသည်မကောင်းမှုအားလုံးရဲ့အဘဖြစ်တယ် So ဆိုတာ she's saying that after the husband got her well beaten that day, she was pregnant for this her daughter. That's how the man packed her out of his house and she went back to her home. Getting back to her home, her family was very angry at her for misbehaving in ဆို her တော့ marriage အဲ့ and ဒီ for being the cause အဲ့ဒီ that the ကာ husband လမှာ was သူ sent မက out of ကိုယ်ဝင် the ရှိနေတာဖြစ်တယ် That's how her problems ကိုယ်ဝင်ရှိနေတာဖြစ်တယ်သို့တော်လည်းဒီမှာရေချုပ်ခါမှာယောက်ျားတရားနဲ့တွေ့တော့တဲ့အချိန်မှာသူမကိုအထုပ်အပိုးနဲ့အိမ်ပြန်ခတ်လိုက်တာဖြစ်တယ်အိမ်ပြန်ရောက်ပြီးမှသမီးလေးကိုမွေးတယ်သမီးလေးကတော့အခုနှစ်ဘက်မှာရက်နေတဲ့တရားဖြစ်ပါတယ်အဲ့ဒီချိန်ကနေသူမရဲ့ပြဿနာကနဆပိုဆိုးလာတယ်လို့ပြောပါတယ်ဒါကနတ်ဆုရဲ့လှုပ်ကြံမှုဖြစ်ပါတယ် Je me souviens bien, il y a souvent un trou quand je ကျွန်တော်တို့လည်းတောင်တဒေသမှာနတ်ကိုကိုယ်ွယ်တဲ့အခါမှာကိုယ်ွယ်တဲ့နတ်ကလှုပ်ကြံတာဖြစ်တဲ့အတွက်မိသားစုအသက်သေးတာတွေကြုံခဲ့ရတာဖြစ်တယ် She used to also have these evil attacks where different animals used to come. အိမ်မက်ထဲမှာနတ်ဆုကတရိษံအမျိုးမျိုးပုံစံနဲ့လာတယ်တခါတလေ Et c'est comme ça. ကြတော့အဲ့ဒီတရိษံအမျိုးမျိုးပုံစံနဲ့လာတယ်ပြီးလို့ရှိရင်သူမကိုတရိษံအမျိုးမျိုးပုံစံနဲ့ကာမလာဆက်ဆံတယ်တခါတလေကြတော့သူမကိုယ်တိုင်ကမွေပုံစံပြောင်းသွားပြီးမှမိထဲကိုဝင်သွားတယ်ဆိုတာကိုတွေ့ရတာဖြစ်တယ် Une fois qu'elle s'est levée, je me suis sortie par la colère, je suis allée. ဆိုတော့ဒီနေရာမှာ Facebook မိတ်ဆွေများကိုဘ ഹു တုဒရှယ်ယာချင်တာကတခါတလေအိမ်မက်ထဲမှာသူမဟာလူဖြစ်တယ်တိုးတော်လဲလူကနေမွေတံပြောင်းသွားပြီးမှရေထဲကိုဝင်သွားတာကိုတွေ့ရတာဖြစ်တယ်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံကမွေနဲ့တခြားနတ်အမျိုးမျိုးကိုးကွယ်တဲ့နိုင်ငံဖြစ်တဲ့အတွက်တချို့လူတွေကအဲ့လိုအိမ်မက်မြင်ရတာဖြစ်တယ်ဆိုတော့ဒီလိုအိမ်မက်မြင်တဲ့အခါကျွန်တော်တို့မြန်မာလူမျိုးတွေကဘယ်လိုပြောတယ်လဲဆိုလို့ရှိရင်ငါကမွေဖြစ်တယ်ငါကဒီမှာလူဘဝဖြစ်နေတာဒါပေမဲ့ငါကမွေဖြစ်တယ်အပြင်မှာတော့ငါကခန္ဓာကိုယ်ဖြစ်တယ်ဒါပေမဲ့ငါကရေထက်ကနေလာတာနော်ခန္ဓာကိုယ်ကတော့လူဖြစ်နေတယ်ဒါပေမဲ့ငါကဗာလဲမွေဖြစ်ပါတယ်ဆိုပြီးမှအဲ့လိုပြောတဲ့လူတွေအများကြီးရှိတာဖြစ်တယ်တကယ်တမ်းကျတော့လူကတော့လူပါပဲလူရဲ့အထက်မှာလဲလူဝိညာဉ်ပဲရှိတာပဲဖျားသခင်ပေးထားတဲ့လူဝိညာဉ်ပဲရှိတယ်ခန္ဓာကိုယ်ကလည်းဖျားပေးထားတဲ့လူခန္ဓာကိုယ်ပဲရှိတယ်ဒါပေမဲ့ရေတွေကမွေကလူတွေကိုဝင်သွားရင်ဘာဖြစ်လာဆိုအိမ်မက်မဲ့တဲ့အခါမှာလူကနေမွေဖြစ်သွားပြီးမှရေထဲကိုမြည်ဝင်သွားတာကိုတွေ့ရမှာဖြစ်တယ်ဆိုတော့အဲ့ဒါကလူကမွေဖြစ်တယ်လို့ပြောချင်တာမဟုတ်ဘူးလူအထဲမှာမွေနတ်ကဝင်ထားတဲ့အတွက်အိမ်မက်မြင်တဲ့အခါမှာလူကမွေဖြစ်လာပြီးမှရေထဲကိုဝင်သွားတယ်လို့ပြောနေတာဖြစ်တယ်ဒါတို့တော့လေဒီမွေကိုနင်ထုတ်လိုက်လို့ရှိရင်တော့
အိမ်မက်ထဲမှာလူကမွေဖြစ်ပြီးမှရေထဲဝင်သွားတာဘယ်တော့မှတွေးရမှာမဟုတ်ဘူးဘာဖြစ်လို့ဆိုတော့လူကလူဖြစ်တယ်ဆိုတော့မြောက်များစွာတော့မြန်မာဘူးဝေးတွေကဒီလိုအိမ်မက်မြင်တဲ့အခါမှာအိုးငါကမွေဘွားကနေလာတာငါနေတာကရေထဲမှာပါတကယ်တမ်းကျအပြစ်မှာလူဖြစ်နေတာနော်ငါကဒီကမဟုတ်ဘူးငါကရေထဲကလာတာပါအဲ့လိုပြောကြတာတကယ်တမ်းကျတော့နတ်ကလူထဲကိုဝင်ထားတာဖြစ်တယ်လူကဖျားတခင်ရှိကလာတယ်လို့ဒေသနာကျမ်းအခန်းကြီး7အငယ်9မှာရေးထားတယ်လူကဖျားတခင်ရှိကလာတယ်ဆိုတာကိုဆာလံအခန်းကြီး129မှာရေးထားတာဖြစ်တယ်တို့တော့လေလူကအဲ့လိုမြင်ရတဲ့အကြောင်းရင်းဟာလူကနတ်ပြည်ကနေလာတာမဟုတ်ဘူးနော်နတ်ကလူထဲကိုဝင်ထားလို့တာအိမ်မက်ထဲမှာလူကအဲ့လိုမျိုးတရိษံပြောင်းသွားလိုက်မွေဖြစ်သွားလိုက်နဲ့ရေထဲကိုသွားတာဖြစ်တယ်အဲ့ဒါနတ်ဆုနင်ထုတ်ဖို့လိုတယ်ဆိုတာကိုဒီကာလလူတွေကသိဖို့လိုတယ်နင်ထုတ်လိုက်လို့ရှိရင်ဒီအမျိုးသမီးလူပဲလူကလူပြန်ဖြစ်သွားမှာဖြစ်တယ်လူရဲ့ဝိညာဉ်ကိုပြန်ရမယ်လူရဲ့ခန္ဓာကိုပြန်ရမယ်ယေရှုခရစ်တော်နဲ့တွေ့တယ်ဆိုလို့ရှိရင်တေလုံချင်းတစ်ဖက်မှာလူရဲ့ဝိညာဉ်ဟာဒေသနာကျမ်းအခန်းကြီး7အငယ်9မှာရေးထားတဲ့အတိုင်းပဲဘုရားသခင်ရဲ့နိုင်ငံကိုပြန်ခောက်ရမှာဖြစ်တယ်အဲ့လိုမဟုတ်ဘူးဒီနတ်စုကိုမနှင်ထုတ်လိုက်ဘူးဆိုလို့ရှိရင်ဒီလူရဲ့ဝိညာဉ်ဟာတေလွန်တဲ့အခါမှာရေထဲမှာနတ်နဲ့တွားရဖို့ရှိတယ်ဆိုတာကိုလည်းဘုဒ္ဓရာဖြစ်ထည့်ပြောပေးပါတယ် m'assois sur cette chaise. J'ai dit, c'est moi maintenant qui commande. C'est ainsi, à chaque fois quand je veux avoir plus de force, plus de puissance, je vais appeler Sandra Snake. Et quand on s'envolait, on pouvait aller dans plusieurs endroits. Ma main était comme les mains. Donc quand j'arrive devant la caisse de la banque, quand j'envoie ma main, ça devient visible. Et puis on retirait l'argent. So our sister is also explaining that they used to have a woman who used to control all of them. And when this lady is not around, she would sit on the throne and tell the others that she was the one controlling. And if she wants to have more powers, she would just call the name Santa Snake. And when she calls that name, she's going to have so much power. And they used to go to banks to rob banks. When she gets there, she will just put her hand သူမကစန္ဒစနေလို့ခေါ်လိုက်တဲ့အခါမှာတကူရတယ် a lot of money comes to တကူရလို့ရှိရင်သူမ to do to rob. ပြောတဲ့အတိုင်းဖြစ်လာတယ်အဲ့ဒါကြောင့်အဲ့ဒီစန္ဒစနေလို့ခေါ်လိုက်တဲ့အခါတကူသွင်းရုပ်ပြမှာသူမဟာဘာနေမှာတောင်းမှဟေးငါ့ကိုပိတ်ဆံပေးကြစမ်းလို့အဲ့လိုပြောတဲ့အခါဘန်ကလူတွေကရှော့သူမကိုပိတ်ဆံပေးတယ်လို့တဲ့ခန္ဓာဖြစ်ပါတယ် De faire l'opération. ဆိုတော့ရိုးလူကဘာမှတောင်းမှပိတ်ဆံပေးပါလို့ပြောလို့ရှိရင်အဖမ်းခံရမှာဖြစ်တယ်တို့တော်လဲ Says they continue မွေဝင်ထားတာဖြစ်တဲ့အတွက် causing a lot of ဘန်ကလူက trouble သူ့ကို in ပေးရ many တာဖြစ် places တယ် and stealing money. And when they want to do အဲ့ it, လို they နဲ့ just နေရာတကာမှာပိတ်ဆံလိန်စားတယ် create a ပိတ်ဆံ power လုတယ် and then they'll be able to carry out their activities in a smooth way. Et c'est comme ça qu'à ဆိုတော့ chaque moment, အဲ့ဒီစန္ဒာစနစ်ကိုခေါ်လိုက်တိုင်းသူမကအဲ့လိုသူများရှိကနေလွယ်ကူကူနဲ့ပိတ်ဆံရတဲ့အလုပ်ကိုလုပ်နိုင်တာဖြစ်တယ်ဘာမှပြဿနာမရှိပဲအဲ့ဒီတကူနဲ့ပိတ်ဆံရတယ်လို့သက်ခံပါတ So ယ် she says each time she has this relationship or this affair with this snake, she becomes stronger and she becomes အိမ်မက်ထဲမှာအဲ့ဒီမွေနဲ့ကာမဆက်ဆံတိုင်းမှာသူမကပို့ပြီးမှဒေါသထွက်လာတယ်သူမကပို့ပြီးမှဘာမှမဆိုလုပ်ရဲကန်ရဲဖြစ်လာတယ်လို့ပြောပါတယ်အဲ့ဒါကအိမ်မက်ထဲမှာမွေနဲ့ကာမဆက်ဆံပြီးတိုင်းမှာအဲ့လိုဖြစ်လာတာဖြစ်တယ် moi également avec ma fille, elle avait 2 ans. ကပ္ပဦးကျအခန်းကြီး6မှာမိတ်ဆွေတို့ဖတ်လို့ရတယ်ကပ္ပဦးကျအခန်းကြီး6မှာဖတ်တဲ့အခါမှာဘုရားသခင်ရဲ့ကောင်းကင်ကနဲ့နင်ချလိုက်တဲ့ကောင်းကင်တမန်အပြက်ကပ္ပဦးကျမှာတော့ကောင်းကင်တမန်အပြက်ပဲရှိသေးတယ်အခုခေတ်မှာတော့အဲ့ဒီကောင်းကင်တမန်အပြက်တွေကိုနတ်ဆုလို့ခေါ်တာဖြစ်တယ်အဲ့ဒီကပ္ပဦးကျအခန်းကြီး6မှာကောင်းကင်တမန်အပြက်နတ်ဆုတွေဟာလူမိန်းမတွေနဲ့အခုဒီမိန်းမပြောတယ်လို့ပဲလူမိန်းမတွေနဲ့ကြိုက်တယ်လို့ဆက်ဆံတာကိုကပ္ပဦးကျအခန်းကြီး6မှာကလေးကရေးထားပေးတာဖြစ်တယ်အခုသူမပြောတာကတော့အဲ့ဒီမွေဟာစာတန်ဖြစ်တယ်သူလဲကောင်းကင်တမန်အပြက်ဖြစ်တယ်ဒီကောင်းကင်တမန်အပြက်ကအိမ်မက်ထဲမှာမွေပုံစံနဲ့သူမကိုလာအိတ်တာဖြစ်တယ်အဲ့လိုလာအိတ်တိုင်းမှာသူမကနောက်မိနစ်မှာဆိုလို့ရှိရင်ဒေါသကြီးတယ်စိတ်ကြီးတယ်သူမလှုပ်ချင်တာအကုန်လုံးလှုပ်လို့ရတာဖြစ်တယ်တမန်ကျမ်းစာမှာမရေးထားဘူးလားတမန်ကျမ်းစာမှာကပ္ပဦးကျမ်းအခန်းကြီး6အငယ်1ကနေ9အထိ
မိတ်ဆွေတို့ဘဟုဒ္ဓရာပြဖတ်လို့ရပါတယ် On dormait sur les mêmes lits et dans une même chambre. Alors c'est comme ça qu'on vivait ensemble et une nuit, ils ont décidé de coucher avec moi. Et c'est comme ça que quand je me suis réveillée, j'avais très de colère et je leur ai dit, à partir d'aujourd'hui, vous ne serez plus rien parce que je m'appelle Sandra Snake. Et j'ai dit que je vous détruis, vous ne serez rien, je vous détruis vous tous. Et c'est comme ça que j'ai commencé. Maintenant, j'ai commencé, ils m'ont proposé les hommes pour que je couche avec eux, pour qu'ils puissent avoir de l'argent. Moi, j'ai dit, je ne peux pas faire l'autre là. Avec tout ce que vous m'avez fait là, c'est bon déjà. Et j'étais obligée de laisser la maison et je suis allée laisser ma fille à ma mère et je me suis décidée à me battre dans la vie. So she's also explaining that when she has this affair with this snake and she becomes မွေနဲ့ worse than the way အိမ်မက်မှာ she used to be, အဲ့ and တဲ့ now အခါမှာ she also had the spirit ခါရန်တဲ့ of God, she ပို့ would ဆိုး go လာ after တယ် men and အဲ့ဒီ sleep နောက် with မှာ just သူ to မ have ဟာ money to take care of herself ကာမ and her ထတယ်အဲ့ဒီကာမထတဲ့အခါမှာယောက်ျားတွေနဲ့လိုက်အိတ်တယ်လိုက်အိတ်တဲ့အခါမှာသူမကယောက်ျားတွေရှိကနေပက်ဆံရတယ်အဲ့ဒီပက်ဆံနဲ့သူမရဲ့သမီးကိုကျွေးမွေးတယ်လို့ပြောပါတယ် Priait les gens à l'église. ဆိုတော့အခုနကတော့တကူစန္ဒာစနစ်လို့ခေါ်လို့ရှရင်တကူရတယ်လို့ပြောတယ်အခုကအဲ့ဒီနတ်ဆိုကသူမကိုဗာထိပ်ပေးထားတယ်ပြန်ထိပ်ပေးဆိုတော့ကာမထစေတဲ့ပြဿနာကိုထိပ်ပေးတာဖြစ်တယ်အဲ့လိုကာမထစေတဲ့ခါယောက်ျားတကနဲ့လိုက်အိတ်တယ်လိုက်အိတ်ပြီးမှအဲ့ဒီယောက်ျားတွေရှိကနေပက်ဆံယူတယ်ယူပြီးမှဗာဖြစ်လဲသူမရဲ့သမီးကိုကျွေးမွေးတာဖြစ်တယ်ဒီနေ့မြောက်မြတ်စွာတော့ပြည်တစားလှုပ်ရှားတဲ့လူတွေဟာရိုးရိုးလို့မဟုတ်ပါဘူးဒီလိုနတ်ဆိုးတွေဝင်ပြီးမှပြည်တစားဘဝကိုရောက်တာဖြစ်တယ်ဒါကြောင့်တုတ်တန်ကြားမှာပြန်ကြည့်တဲ့အခါပြည်တစားမနဲ့အတူအိတ်တဲ့ယောက်ျားတွေဟာဆင်းရဲသွားတယ်မွဲသွားတာကိုတွေ့ရတယ်ဘာကြောင့်မွဲသွားလဲဆိုတော့ပြည်တစားမထဲမှာနတ်ဆိုးရှိနေတာဖြစ်တယ်အဲ့ဒီနတ်ဆိုးရှိတဲ့ပြည်တစားမကိုအမျိုးသားတွေကအိတ်လိုက်တဲ့အခါမှာအဲ့ဒီအမျိုးသားရဲ့စီးစဉ်ကအကုန်လုံးပါသွားတာဖြစ်တယ်အဲ့ဒါကြောင့်မွဲသွားတာဖြစ်တယ်ဒီခေတ်လူတွေကဒါကိုလည်းတတိထားဖို့လိုပါတယ် C'est ainsi qu'à chaque fois quand il me voyait, il me dit, Sister Alice, I like your way. I said, thank you, Daddy. Et c'est ainsi qu'il m'a dit qu'après le culte, tu viens me voir, je veux causer avec toi. Et c'est ainsi que je me suis rendue dans son hôtel. Et c'est comme ça que j'ai couché avec lui. Et je lui ai dit, moi, je m'appelle Sandra Snake. Tu ne serais plus rien dans la vie. Et je lui ai détruit tout pour lui. Et c'est comme ça que je suis partie. Et après quelques temps, So our sister is explaining that when she used to have the spirit of lust and she would be moving သူ from မ one ကာမ man to ထားတဲ့ another, အခါယောက်ျားတစ်ယောက်ပြီးတစ်ယောက်အိတ်တယ်ပြီးမှပတ်စံရတယ် being able to have the money she could have and အဲ့လိုလောက်တာဓမ္မပတ်စံကမလောက်ဘူးသူမရဲ့ဘဝကိုသူမမုန်းတီးလာတယ်အဲ့ဒါကြောင့်သူမကဒီကနေထွက်ပေါက်ကိုရှာတယ် they told her that they were going to pray for her and တရက်တော့ဆွတောင်းပေးတဲ့နေရာရှိတယ်အဲ့ဒါဆွတောင်းပေးလို့ရှိရင်ဒီပြဿနာကနေလွတ်မယ်လို့ပြောတယ် အဲ့ဒါသူမလည်းတွားလိုက်တယ်ပါစတာကသူမကိုစွမတောင်းပေးဘဲနဲ့အေးနင့်ကိုနင့်ကလာတယ်နင့်ပုံစံငါကြိုက်တယ်လို့ပြောတယ်နောက်ဆုံးတော့အဲ့ဒီပါစတာနဲ့အတူဟိုတယ်မှာအိတ်လိုက်တယ် Santa Snake, this is your end. There will be nothing good that can come from you. c'est moi. အဲ့ဒါနဲ့အဲ့ဒီပါစတာနဲ့သူမကဟိုတယ်မှာအတူအိတ်လိုက်တယ်အိတ်လိုက်တဲ့နောက်မှာသူမကမိတ်ဆက်တယ်ငါကစန်တာစနိတ်ဖြစ်ပါတယ်နင်းအခုငါနဲ့အိတ်လိုက်ပြီဖြစ်တဲ့အတွက်နင်းလောက်တာဘာမှမအောင်မြင်စေရဘူးလို့ပြောသွားတယ် This pastor, because he was not a true servant of God, because true servants of God, she was unable to have access to true servants of God. အဲ့ဒီသူမနဲ့အတူအိတ်တဲ့ပါစတာကဖယားတခင်ရဲ့လူအစ်စ်မဟုတ်တဲ့အတွက်သူမကအဲ့လိုလုပ်နိုင်ခဲ့ပါတယ်ဖယားတခင်ရဲ့လူအစ်စ်ကိုကြတော့သူမကအဲ့လိုလုပ်လို့မရဘူးလို့တက်ခံပါတယ် Étant chez moi à la maison, ဒါကြောင့်ယခုခေတ်ဒီလိုအမျိုးသမီးတွေနဲ့ကြရှုံးတဲ့မှုတော်ဆောင်တွေဟာဖယားလူအစ်စ်မဟုတ်ဘူးဆိုတာကိုသူမကအဖြစ်ပေးနေပါတယ် j'ai décidé de venir chercher la solution à ma délivrance. So our sister is saying that after she had that encounter,
she decided that Adi she was nama. going to indulge in business. သူမကစစ်ပွားရေးလုပ်မယ်လို့ဆုံးဖြတ်တယ် Nothing was moving. စစ်ပွားရေးလုပ်တဲ့အခါလုံးဝအဆင်မပြေဘူး Were doing business and things were သူ succeeding. များကတော့စစ်ပွားရေးလုပ်ရင်အောင်မြင်တယ်ဒါပေမဲ့ဒီအမျိုးသမီးဟာသူစစ်ပွားရေးလုပ်မအောင်မြင်ပါဘူး She was zapping through her TV အဲ့ဒါ channel. နဲ့အိမ်မှာနေပြီးမှ TV တစ်ခုပြတစ်ခု channel ပြောင်းတဲ့အခါမှာဒီ prophet ဂျွန်ချီရဲ့အစီအစဉ်ကိုတွေ့တယ်ဒီမှာနတ်ဆုနေထုတ်တာကိုတွေ့တယ်အိုးဒီနေရာကိုငါရအောင်သွားမယ်ဒီနေရာသွားလို့ရှိရင်ဒီမှာကျမအတွက်အဖြစ်ရှိလိမ့်မယ်ထွက်ပေါက်ရှိလိမ့်မယ်ဆိုပြီးမှသူမယုံကြည်ပြီးမှဒီကိုလာတာဖြစ်ပါတယ် Et lorsque je suis entrée, အဲ့လိုသူမအဲ့လိုလာတာဖြစ်တဲ့အတွက်ဆရာဂျွန်ချီကနတ်ဆုနေထုတ်ပေးတဲ့အခါမှာဘယ်ဘက်မှာမရတဲ့အတိုင်းပဲနတ်ဆုဟာအထက်ကနေပြောတာကိုခုနအလိုတောင်းဘာသာပြန်ပေးပြီးဖြစ်ပါတယ်အဲ့ဒီနေရာကိုမိတ်ဆွေတို့တစ်ခါပြန်ပြီးမှပြန်ကြည့်မှရစ်ပြီးမှကြည့်မယ်ဆိုလို့ရှိရင်ဒီအမျိုးသမီးရဲ့ဘဝကိုနတ်ဆုဘယ်လိုလုပ်ခဲ့တယ်ဆိုတာအကလုံးနတ်ဆုကအကလုံးပြောသွားတာကိုမိတ်ဆွေတို့ထပ်ပြီးမှကြားရအောင်မှဖြစ်ပါတယ် So our sister is saying when she decided to come here by God's grace, she ဒီ came. မှာဖျားတခင်ကျေးဇူးတော်ကြောင့်ဒီကိုရောက်ရှိလာတယ် And even ဆုတောင်းခန်းတဲ့ကိုဝင်ခွင့်ရတယ်ဆုတောင်းခန်းတဲ့ကိုမဝင်ကြတဲ့ကနေနေလို့ထိုင်လို့မကောင်းတော့ဘူးဆုတောင်းခန်းတဲ့မှာချမ်းခင်းကလောဝမြေးလောင်နေတယ်တကိုယ်လုံးကမြေးလောင်လာတယ်နောက်မှာ prophet John ချီကရောက်လာပြီးမှဆုတောင်းပေးတယ်တတိယတာကတော့မတ်တရပါ she said, God's servant asked him အဲ့ဒီမှာမတ်တရပြီးတော့ prophet ကပြောတယ်အေးငါကိုနေငါကိုတခုလုပ်ပေးအောင်ကျမစပင်ပေါ်မှာတတ်ထားတဲ့ကမကောင်တွေဖြုတ်ပစ်ပေးပါလို့ prophet တောင်းဆိုတာအဲ့ဒါပဲကျမတတိယပါတယ် It's time for your flu. အခုတော့စင်ညာဝင်တာဖြစ်ပါတယ်ဘာသာပြန်တာကလည်းအဆုံးပိုင်းကိုရောက်နေပြီဖြစ်ပါတယ်ဒီလိုနဲ့တူမဟာ she's နတ်ဆုလက်ထက်ကလွတ်မြောက်တာဖြစ်တယ် from the man of God Apostle John Chi. She's ဆုတောင်းခံပြတဲ့နောက်မှာအယံနေလို့ကောင်းတယ်အခုနေလို့ကောင်းတယ်အိမ်မက်ထဲမှာလာကာမဆက်ဆံတဲ့မွေကိုလည်းမတွေ့ရဘူးတူမအမြဲတမ်းရှိတဲ့ဒေါသလည်းမရှိတော့ပါဘူး Ogni Miranda Nicole e la persona အခုတော့သမီးလေးတက်တဲ့ခန္ဓာနားထောင်ကြည့်အောင် herself as Miss Miranda and says the lady မီရန်ဒန်ဖြစ်ပါတယ်နှစ်ဘဲမှာရတာကျမအမေပါ parce que l'homme de Dieu a changé beaucoup de choses dans la vie de ma mère parce qu'elle était vraiment très colérique jusqu'au point où elle me bastonnait. Donc genre, elle est fâchée, tu sais même pas ce que tu fais. Elle peut prendre la louche. Tout ce qui passe à côté d'elle, elle te tape avec ça. Après, maintenant qu'elle se rend compte, quand tu es malade, elle t'amène à l'hôpital, elle dépense. Après, elle vient dire désolé. Et ça, tout ça, ça se répète, ça se répète, ça se répète. So our sister is here to give God glory for what ဒီတမီလေးကဖျားတခင်ရဲ့ကျေးဇူးတော်ကိုအယံပဲ through God's servant ကျေးဇူးတော်ချီးမွမ်းတယ် and she says သူမရဲ့အမေနတ်ဆုလက်ထက်ကလွတ်မြောက်သွားတဲ့အတွက်ပါအမေပြောသမျှအလုံးကမှန်ပါတယ်အမေကအမြဲတမ်းဒေါသကြီးပါတယ်တေးတေးမွားမွားပဲလို့မအမေကကောင်းကောင်းရိုက်ပါတယ် the deed has been done and she အမေကရိုက်ပုတ်ပြီးဒဏ်ရာရပြီးဆေးရုံရောက်မှပဲအမေလုံမတာကိုတတိယပါတယ် Avec un mal gastrique. Je sais ဘာဖြစ်ဆိုတော့အထက်မှာအဲ့ဒီမွေးနက်ကဝင်ထားတာဖြစ်တဲ့အတွက်ဒီသမီးကိုအသေးရိုက်တာဖြစ်ပါတယ် dans la chambre de ဒါကြောင့်ဒီခုခေတ်မှာတာသမီးရိုက်တဲ့အခါအသေးလေးရိုက်တဲ့သူကအထက်မှာနတ်ဆိုရှိတယ်ဆိုတာကိုသိရှိနားလည်ထားဖို့လိုပါတယ် Indeed, we can see the joy on her face. Our sister is saying that she was born with this severe epigastric pain. And သူ then မမှာ this ဘိုင်းနာတဲ့ဒီသမီးလေးမှာမွေးကလေးကဘိုင်းနာတဲ့ပြဿနာရှိတယ်ဆေးရုံမှာ ecography ရိုက်ကြည့်တယ်ဘာမှပြဿနာမရှိဘူးတို့တော့လေမွေးကလေးကနဲ့အဲ့ဒီဘိုင်းနာတဲ့ပြဿနာရှိတယ်အဲ့ဒီဆုတောင်းခန်းမှာဒီသမီးလေးလည်းဆုတောင်းခွင့်ရတယ်အဲ့ဒီဆုတောင်းခံပြီးတဲ့နောက်မှာမွေးကလေးကနဲ့ဘိုင်းနာတဲ့အဲ့ဒီအစာအိမ်လမ်းကြောင်းနာတာလုံးဝမနာတော့ဘူးလို့ပြောပါတယ်ဆိုတော့နတ်ဆုကသမီးကိုလည်းပဲလှုပ်ကြံထားတာဖြစ်တယ်အဲ့ဒီကနေအဲ့ဒီသမီးလေးဟာ prophet ဆုတောင်းတဲ့အခါလွတ်မြောက်ခွင့်ရတာဖြစ်ပါတယ် père ici. Et je remercie vraiment Dieu pour cela. So our sister is appreciating our Lord and Savior Jesus Christ. for what သမီးလေးက he has done because ဘုရားသခင်ပြုတော်မူသောအမှုကိုအထူးပဲကျေးဇူးတင်တယ်အမေကလည်းပဲဒေါသထွက်တာမရှိတော့ဘူးရိုက်တာမရှိတော့ဘူး dilated
as daughter အခု and တော့ all တ that. မီးနဲ့အမေကပြုံးပြုံးရွှင်ရွှင်လေးနဲ့အေးစစ်စစ်စကားပြောလို့ရပြီလို့ပြောပါတယ် Je sais, il faut toujours croire en Dieu, peu importe la situation, il faut toujours rester et croire en Dieu. Lui seul a le dernier mot. So our sister is advising the children of God to always trust အားလုံး in တ the တိပေး Lord, တာ to က have faith, ဖျားတခင်ကိုယုံကြည်စိတ်ချပါဖျားတခင်ပြင်ဆင်တဲ့အချိန်မှာအားလုံးဟာလှလှပပဖြစ်သွားမယ်လို့ပြောပါတယ် has done in your life and in your family. What is your advice to viewers all over the world and to the children of God? Après ma délivrance, အမေရဲ့နေ့ကဘယ်လိုလူတွေကိုဘယ်လိုအကြံပြုချင်ပါသလဲ le lundi, ကဘာပေါ်မှာကြည်နေတဲ့သူတွေကိုဘယ်လိုခွန်အားပေးပါတယ်လို့ပြောတာခါမှာ de m'épouser. On s'est séparés. Il a commencé à m'écrire, me demander les excuses, que je lui pardonne. Il ne sait pas ce qui lui est arrivé, pour qu'il me tape comme ça. Our sister is saying that before her deliverance, သူမပြောတာကနတ်ဆိုမနေထုတ်ခင်မှာချစ်ကြိုက်တဲ့ယောက်ျားတစ်ယောက်ရှိပါတယ်ဒါပေမဲ့တယောက်နဲ့တယောက်နားလည်မားပြီးမှကွဲသွားကြတယ်သို့တော်လည်းနတ်ဆိုနေထုတ်ပြီးတဲ့နောက်မှာအဲ့ဒီထွက်သွားတဲ့ယောက်ျားကပြန်ဖုန်းခေါ်လာတယ်တောင်းပန်လာတယ်ပြန်တွေ့ကြရအောင်လို့ပြောတယ်အတူတူနေထိုင်ဖို့လက်ထပ်ကြရအောင်လို့လည်းကမ်းလှမ်းလာပါတယ် La façon dont que je vivais avant, avec maintenant, il y a une très grande différence. Je remercie le bon Dieu d'avoir me délivré, d'avoir me sauvé de ce genre de monde. Et mon conseil que je peux donner à mes frères et sœurs, de croire en Dieu, la persévérance est le meilleur. C'est-à-dire, quand Dieu dit le temps de Dieu est le meilleur, peu importe ce que tu traverses, il faut toujours avoir la foi, parce qu'il y a un temps pour toutes choses. yes, our sister is advising the children of God to stay strong and to remain သူကစိတ်ခိုင်ခိုင်မာမာနဲ့နေပါဖျားတခင်ကိုယုံကြည်စိတ်ချပါဖျားတခင်ရဲ့အချိန်ကအကောင်းဆုံးပဲအခုခရစ်တော်အဖြစ်ရတဲ့အသက်တာကအကောင်းဆုံးဖြစ်တယ်ငြိမ်ငြိမ်သက်ခြင်းဝမ်းမြောက်ခြင်းအပြည့်ရှိတယ်လို့ပြောပါတယ် Subscribe to our channel. မိတ်ဆွေတို့ဒီနေ့ဘာသာပြန်တာကတော့ဒီမှာရနာပြီဖြစ်ပါတယ်ဒီမြို့သမီးဟာမိဘတွေအဆက်ဆက်ကလေးကနေနတ်စားတဲ့မိသားစုဖြစ်တယ်နတ်စင်မှာမီးပူဇော်ရတဲ့သူဖြစ်တယ်သူမအထက်မှာဝင်ထားတဲ့နတ်ကရေထဲကနတ်ဘရင်ခေါင်းလေးလုံးပါတဲ့မွေစုံနတ်ပြီးလို့ရှိရင်မွေနတ်ချင်းတိတ်နတ်ဒီနတ်ပေါင်းများစွာဝင်ပြီးမှသူမရဲ့တသက်တာလုံးကိုနောက်ရှိအနိုင်ကျင့်ခဲ့တာဖြစ်တယ်တို့တော့လေဒီနေ့ယေရှုခရစ်တော်ရဲ့ကျွန်တမန်တော်ဂျွန်ချီရှိကိုရောက်တဲ့အခါမှာဒီနတ်ဆုကိုနင်းထုတ်လိုက်ပြီးမှယေရှုခရစ်တော်ပေးတဲ့အသက်တော်အသက်တာကိုသူမရရှိတာဖြစ်ပါတယ်ဒါကြောင့်လူဒီခရစ်တော်၌ရှိလင်အသက်ပြုပြင်သောတတ်တော်ဖြစ်တယ်ဟောင်းသောအရာတို့ဒီပြောင်းလဲ၍ခတ်သိမ်းသောအရာတို့ဒီအသက်ဖြစ်ကြပြီဆိုတာအခုဒီအမျိုးသမီးရတဲ့အသက်တာကိုဆိုလိုတာဖြစ်ပါတယ်ဒီနတ်ဆုရဲ့လွတ်မြောက်ခြင်းနတ်ဆုလက်ထက်ကလွတ်မြောက်ယုံနေတာမှာကသူမဒီယေရှုခရစ်တော်ကိုမိမိရဲ့ကေတီပိုင်ရှင်ဖြစ်ယုံကြည်လက်ခံသွားတာဖြစ်တယ်။ဘာဖြစ်လို့ဆိုတော့နတ်ဆုရဲ့ငင်းစေခြင်းတဲ့ကနေသူမဟာရွေးနှုတ်ခြင်းခံရတာဖြစ်တဲ့အတွက်သူမရဲ့ကေတင်ရှင်ဟာယေရှုခရစ်တော်ဖြစ်တယ်။ယေရှုခရစ်တော်ကိုသူမယုံကြည်ပြီးမှယေရှုစကားကိုနားထောင်တဲ့အခါသူမရဲ့တေလုံခြင်းရဲ့တစ်ဖက်ဟာနတ်ပြည်ကိုသွားเสียမလို့ပဲနဲ့ဖျားတခင်ရဲ့နိုင်ငံတော်ကိုဝင်စားရမှာဖြစ်ပါတယ်။ဒေသနာကျမ်းအခန်းကြီး7အငယ်9လူရဲ့ဝိညာဉ်ဒီဖျားတခင်ထံကလာတော့ကြောင်းလူဟာသေတဲ့နေ့မှာဖျားတခင်ထံသို့ပြန်ခေါက်ရမယ်လို့ကျမ်းစာကလာတာဖြစ်တယ်။အခုမှဒါသူမဒီယေရှုနဲ့တွေ့ပြီးမှသူမရဲ့ဝိညာဉ်အကျွတ်တရားကိုရတယ်။သူမရဲ့အသက်ဝိညာဉ်ကေတင်ခြင်းတို့ရတယ်။လောလောဆယ်မှာသူမကိုချုပ်ကန်ထားတဲ့နတ်ဆုလက်တကလွမြောက်လာတာဖြစ်ပါတယ်။ဒီလိုမျိုးစုကျေးဇူးကိုယခုအသက်ရှင်နေတဲ့သူတွေအရောက်စီတိုင်းခံစားရဖို့ရှိနေတာဖြစ်ပါတယ်။ဒါကြောင့်ဒီနေ့တော့နတ်စားတဲ့မိသားစုတွေကနေလာတဲ့အမျိုးသမီးတယောက်ရဲ့ချုံနှောင်ခြင်းတွေကိုယေရှုခရစ်တော်ရွေးနှုတ်ပြီးမှလွတ်မြောက်သွားတာကိုဘာသာပြန်ပေးလိုက်တာဖြစ်ပါတယ်။ဒါကိုတာ၍နားလေခြင်းနဲ့ဆိုလို့ရှိရင်မဿဲမာကုလုကာယောဟန်ဒီကျမ်းလေးကျမ်းကိုဖတ်လို့ကမှလည်းသိနာတာဖြစ်ပါတယ်။ဟေရှာယအခန်းကြီး61ကိုဖတ်ခါမှာလည်းပဲမိတ်ဆွေတို့သိနိုင်တယ်ဆိုတာ
You can ပြောချင် follow ပါတယ် Apostle ဖျားသ Josh ခင် Hughes အားလုံး on all ကြွယ်ဝ social စွာ media ကောင်းချီးပေးပါ platforms. စေခင်ဗျာ God bless you.